Πάλα, βίλο. ชุดลงเราวีวาเนาะซาเป็นมวยเนี่ยด้วยซาเป็นเปลี่ยนเชิงนะครับเนี่ยเดี๋ยวใช้อยู่แล้วกันชาแล้วพี่เนาะ โอ้บอกว่าใส่ไว้โปรแกรมก็หมดตัดขาดเนาะโอเคดูเดี๋ยวลงแกนชาแล้วพี่เนาะโอ้ยยาซ่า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 โ
ตัวซ้ายมาเนาะผมมาเลยดิหอมเนาะเฮ้ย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 เฮ
ကိုရသားကြီးပါပါပြီးဒီဘက်တင်ကျောင်းသားဘဲဤဂရုံးလေးတို့နဲ့ပွဲထလာဖြစ်ပါတယ်ကျောင်းသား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 ကဘာပဲကြည့်ရတယ်ကြည့်ရတာလေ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 တော်တော်ကောင်းလာမဆိုင်ခံကန်ကြတယ်တကယ်ပြင်းတယ်နော်ဘုရားလေးလေဝဲပေးဘုရားတော့တော့တိထားပါဗျလက်အော်ပဲခင်ဗျာလေလေဘာမင်းကလည်းနော်ဘုရားပကင်ပြန်ကန်လာနော်မကတော့ဝမ်အော်ခင်ဗျာဟုတ်ပါဗျာ။ဟုတ်ပါ။1 over 6 ။ဟေး။ဒီချုပ်ကဂရုံးလေးကောင်းပြီးထိမဲထောင်လာပြီးတော့ចောင်းသား။ပုတ်ထားနော်။မကတော့ 1 over ဗျာ။ 1 over ။ဒီနဲ့တင်းနေရ။နိုင်တဲ့တင်းရတော့ခေចောင်းသားတင်းနဲ့တွေ့ရမှာဖြစ်ပါတယ်။ကဲကရုံးလေးမိမယ်လေပေါ်မိုးနဲ့ထိပါအတွက်ဆောက်ပြန်ချိန်တယ်ခင်ဗျ1 over 1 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 over 1对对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 对တော်ရောကိုနည်းလေးဒီမှာအဲ့တော့ဒီကောင်ထင်တယ်ဒီကောင်စဟိုမှာလည်းလုံးဖြစ်ပြီဆိုတော့တကယ်ဟိုဘက်ကဖိုက်တာတကယ်ကန်တယ်နော်မကတော့ဝမ်အော်ပဲခင်ဗျ sorry ဘာလို့ခုနကနည်းလေးဖုန်းမှာပုံထိပါတော့ပြုတ်ကြသွားရတော့ဟိုဘက်ကဖိုက်တာတကယ်ကန်တယ်နော်မကောင်ဝအော်ပဲခင်ဗျဘေးဖတ်သွားထုတ်တော့ ground လေးထောင်သားပြေနော်ဆိုင်ဖန်တကယ်ကောင်းမလို့ကြောက်ပြန်ပိတ်ထားတော့မကောင်2 one ခင်ဗျဝ
ပွဲတွေကတော့မထင်မှတ်တဲ့အတင်းတွေကတကယ်စေစားကောင်းနေအောင်တွေ့နေရတယ်နော်ဒီထိန်မှာလည်းလိုင်းတာဘက်ကလူကြိုက်များနေပြီမဲ့လေပထမဆုံးမှတ်တွေကတော့တရတော်အတင်းရရောက်လာနေအောင်ကျွန်တော်တွေ့နေရတယ်နော်ဆောင်းသားဆိုင်းမဲ့ဘလော့ကင်းကိုကောင်းမွန်သောပုတ်ချတာနော်ဘက်ကတော့1 2ခင်ဗျဘက်ကဖိုက်တာဆိုင်းဟန်တစ်ခေါက်ကံမူလို့တန်နေကွင်းမှာကျွန်တော်တောက်ချောင်းကျိုးရယ်နော်ဘက်ဖိုက်တာတကယ်ဒီမှာလ
ဆိုင်းမယ်ကြံကြက်လုံးပြောက်ပြီးပါပြီနော်မကတော့2 over ခင်ဗျအဲ့ဒါပဲရတယ်ခဏနားဝတ်မလဲကျွန်တော်ကသူ broken เนี่ยတကယ်ကောင်းတယ်နော်ကောင်းတယ်နော်ဆိုင်းမယ်တကယ်ကြံချတာနော်မကတော့2 over မတူပါခင်ဗျကျွန်တော်ချုပ်ပြရတော့ဒီဘက်အတင်းကိုလှုပ်ရှုပ်စီမလားကျွန်တော်ဆက်လက်စောင့်ကြည့်ရမှာဒီဘက်ခင်ဗျာလုံးလေးကြောင်းလာဟုတ်ကြောင်းတာပုတ်ချင်ရတော့မိတ်ဆွေကြောင်းလာမိတ်ဆွေကြောင်းလာလိုက်လိုက်ဆောင်ပါအာကဲမကတော့မှတ်တူပဲခင်ဗျာဖေးချုပ်လုံးလေးမိပြီနော်ကျောင်းသားကျွန်တော်ကပြန်မိတာနော်အဲဆိုင်းလိုက်ကန်ဂျင်းဖိုက်တူရဲ့အတွက်ငါတားတင်အောင်မှတ်ရပါပြီနော်ဟုတ်ကဲ့ကိုတရားကျော်ပြန်မွေးနော်ပြန်မွေးပါကိုရိုကြီးသုံးယောက်တွဲဖိုက်၅ပဲရှစ်အဖိုက်၌ပြန်မွေးပါနော်ကျွန်တော်ဆိုင်းလိုက်မကတော့2 3 ครับเนี่ยครับเฮ้ยเฮ้ยเย็นโหดแล้วครับเฮ้ยสับครับเฮ้ยจ้องมาเก็บเสวมิพี่เนาะเออครับเนี่ยจุงโกก้าวมาแล้วเทงพี่แล้วกูอยากได้ถอดหน้าเราใช่ครับแกนฉ่าแล้วพี่เนาะมาก็3 over ครับเนี่ยโหยก็ละปแกหล่ำมั้ยเนาะมาก็3 over เนาะชงโกชกทูราเนาะเฟยกาวนี่แหละกาวมันต้องเทมิ๊อจองดาแกชงโกใส่ขึ้นมีไปเนาะได้มั้ยแหละใส่ไว้ด้วยต้องตบเนี่ยမကတော့3 over ကျုပ်တော့ရှုပ်ပြန်ပြီဗျာမကတော့3 over နော်ဒါလူတော့တော့ပါလူရသူ့တော့တော့ဆိုင်းနေမကတော့3 over နော်ဟိုင်းကတော့မချုံကိုချုပ်ထိုးရခင်ဗျာကျောင်းသားဖက်စောထုတ်ပြီးတော့သူကသူတင်သူပြီးတော့သူဆုံးတဲ့မြေကျုံကိုမိမယ်လေစစ်ထွက်သွားတယ်နော်တော့3 over ခင်ဗျာဆိုင်းဝဲကန်ချင်းနေတကယ်နော်အာပေါ့ဘာပြင်းနေတော့ကျွန်တော်တွေ့တယ်နော်ဆက်ခွင့်ရရမကတော့3 over ဘောရချိန်နေပဲနော်ဂျုံချုပ်ကလဲသွားပြီနော်ဆိုင်းကဘလော့ကင်ဘလုံးမိခင်ဗျာမကတော့4 3 ပါ4 3 ပဒီကတော့ဆိုင်းရဲ့ broken ball နေပြီးတော့ကျောင်းသားဟုတ်ချတာပြီနော်ဘောလေးဆိုးပါမင်းတို့ကအနိုင်ကဘလူးမြန်မမိဘူးဘယ်လေးနဲ့ထည့်ဆောင်အောင်ဘာဖြစ်နိုင်ရလဲဟုတ်တယ်ဒီပါဟေးဟေးဖေးရဲ့စာပဲကပိုက်တိုးရခင်ဗျအမကတော့4 3ပါ
နောက်ပြင်လာတော့စီမီဖိုင်နယ်ပွဲစဉ်နေနဲ့ဖိုင်နယ်ပွဲစဉ်တတိယလူပွဲရှိမယ်နော်ကျောင်းသားဘာနင်းနဲ့ပဲစလုံးလေးကိုပတ်ချတာပြေနော်ခွေဦးနေဒီနားကမှလေးကနာမည်ဘယ်လိုလဲခွေဒီနားကမှလေးဘယ်လိုလဲခွေရသာခွေဘာမလို့နိုင်ခါနော်ဆိုင်ရယ်ခရိုကန်ဒီယောပရိုဂရမ်နိုင်ထားအတွက်မကတော့မှတ်တူပြီနော်မကတော့4 or 2ပါခင်ဗျရုံးလေးစားမထုတ်ပြီနော်ဂျုံကိုဖတ်ဇော့ထုတ်တာပြရာဇာကြီးထောင်းတာပြနော်ဆိုင်ဟဲကန်ကြီးဂျုံလေးဖဲချေကုန်းနဲ့ဖမ်းမယ်လဲမတက်ဘူးနော်မကတော့4 or ပါခင်ဟောကတော့ဖို့អော်ပဲခင်ဗျဟောမူပါဘီអော်ပါဟာဒီလိုဒီလားဟာဒီလိုဟဲ့ဟဲ့ကျွေးဟောပါလေတိုင်းမကတော့ဖို့អော်ပဲနော်ဒီတုန်းကတောင်းနေတယောက်ဒီနေ့စီမပြောတော့ဘာပါတိတ်တာကြောင်နိုင်ဖွာပြချင်းတလုံးဝေဝါအတွက်ပြတော်သင်ဓမ္မတက်ပြီခင်ဗျာမကော5 4ခင်ဗျာဒီတင်ရနိုင်တဲ့တင်ရတော့ခေကြောင်းသားနဲ့တွေ့မယ်နော်ကြောင်းသားပုတ်ချလာပြီနော်မကော4 5ခင်ဗျာဘာလဲ။ဟေး။ဟေး။ဘုကောင်။ဘုကောင်ကောင်းနဲ့ထိန်းထောင်းတော့ဆိုင်းရွယ်။ကန်ချတာပြင်နော်။ဘယ်ဘရိုဘယ်ဘရိုတော့ဆိုင်းရွယ်ဟာကားညံမှာတော့နည်းနည်းနောက်ကျသွားခင်ဗျ။ဟုတ်ပါပဲ။ဘာကတော့ 5-4 ပါ။ Round လေး။ကောင်းနဲ့ထိန်းပြီးထောင်းတာပြင်နော်။ကျောင်းသားဖိုက်ဘွားလုံးတော့ကောင်းမွန်လုံးပုတ်ချပေးရအတွက်ဘယ်ကတော့4 5ပါနော်ကဲကျောင်းသားလည်းနိုင်တယ်ကြည့်တယ်ဘယ်လေးနဲ့တော့လိုက်အမကပြတ်တယ်ဟာဒီပါလေးချုံကိုကောင်းတဲ့ထိန်းပြီးဖတ်စောထုတ်ထားပြီနော်မကတော့ 5-4 ပါခင်ဗျာ ဂျုံကိုအချုပ်ရပေါင်းလို့နော်ဒီတော့တော့သူကရှောင်းလိုက်မ 4-5 ပါသူပဲကြောက်နေရနော်ဟိုဘက်ကခရိုကန်နဲ့ဆိုင်းမှန်တော့ပဲမကတော့ 4-5 ခင်ဗျာအော်ဝေးဝေးပါနော် 5-4 ပဲဆက်ပြန်ချင်းနေခင်ဗျာကျောင်းသားကျောင်းသားဆိုင်းရယ်ဘရိုကင်မွန်နေလာပါလေးပတ်ချတာပြေနော်မကတော့ 4-5 ခင်ဗျာကောင်းသားဟုတ်ပါပြီနော်ကောင်းသားဆင်းရတော့ကောင်းသားရဲ့ဆယ်ချင်းနဲ့တူအမတ်တမတ်ကိုရယူသွားနိုင်ပြီခင်ဗျာတော့ fight off ဖြစ်ပြီနော်တစ်ဖက်နဲ့တစ်ဖက်ပြန်လာမယ်ခင်ဗျာဆိုင်းမဲ့ခရိုကောင်းသားဆယ်ွားတော့တကယ်ကောင်းတယ်နော်ခြေကွင်းပြောင်းနေတော့တော့ fight off ခင်ဗျာဆိုင်ဝဲကန်ညင်းနေရတယ်နော်ပြောင်းပြောင်းနေပဲဟုတ်ပါပါပဲဟုတ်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 ပါပဲဟု
มากรอฟไฟออเค้าเนี่ยเนาะครูกันจินนี่ตะวะอีจีเนี่ยเนาะจุงโกชุบโทมาครับเนี่ยตรงนี้ช่องดาတော့ชุดดอมเนี่ยก็ก้ามมงลงขึ้นมาเนาะไฟกว่าลงนี่တော့ลงจินลงจินปุ๊กฉาราไปแล้วเราတို့တွေ့နေอ่ะครับเนี่ยชอบปอกขึ้นมาในปอกครับทุกอย่างเป็นปอกขึ้นมาทุกอย่างปอกเออแล้วตะดิยีมีเวลาดีกว่าครับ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 送给来大家这种送给唱的这块我觉得这不高那就这种这块不会到不会到一定差的这个这不高那就这块了啥子嘛的四川这块看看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 我要了这要的片那边今年片年了啊哎谁听到我ก็ก็ไฟออดูป่ะทุกคนนั้นคอยและสู้ชาจาဖြစ်ပါတယ်ကစားသမားတွေပေါ့เนาะကိုရတာပြည့်တယ်ဟောင်းတယ်ဟေးไฟဆက်ကန်ဂျိုတော့ဒီလုံးလေးကောင်းဆုံးဆက်ပြီးတော့ပဲကျောင်းသားပြန်ဆုံးသက်ထားပြီးအတွက်မကတော့စစ်ဖိုက်ဖြစ်သွားပြီเนาะ他有卖酒板下来，我搞了卖四百块钱。被饭桌抽到边，空的躺那边了，叫呢？我搞个乌鸦子，先塞那嘛水，阿那要空空一边，叫那了水不吃那边了。怎么样？这里没讲起来。下来，他来帮你。我见到，三万几多，好吃那边呢？我们搞了快四百面。是快快新的呗，家里呢？我要了，那拍个亲戚的面儿的呗，就那表我们呢。
ထုတ်တဲ့နေရာမှာတော့တကယ်ဟောအဲ့လုံးရတော့ကွာဟောပါလေSepa, ¿no?だから失敗な。さあ、コリアの。ロングロングネジを干ちゃらべな。招子，不要打，注意，塞完，搞不懂干啥了，别抓，没搞没注意呢，好吧，兄弟。中国沙贝的龙，威严呢？沙贝变轻了，兄弟。มาดูเสร็จโอ้ไปเนาะไปดาวพอละพอมึงพอตัวหลอเทบาเนี่ยอายุวะเสร็จโอ้บาเฮ้ยโอเคอายุห่าเสร็จโอ้บาเสร็จโอ้บาเสร็จโอ้สับเฉยมากเลยอ่ะ张哥，刚过来就来了，我搞十二个。来打这么特别的十分十八。张大塞拉本来塞特多尔的稍微变轻了点。中国就突然了。你应该有。这个打一射波，那射不太短了，那个 seven six six seven 那边连有没有？北野三分掉，三分是秒了。大家赶紧拿龙跳舞有没有？那看你吧，那看你吧。俺来没地，俺来没地，我问你，俺来教教你咋来？俺来没地啊？四十了吗？俺这。我讲了四十分了，喏，过头了，那看你输了输不了，四十分背带怎么样？对，俺来没地。三分，高木中干差了，喏，这个四分二分，好吧，喏。刚拿了不把恁那边，成龙三元 block 给毛的，一枪拉比了，没稍微轻了一点。被稍微搞了快丢了没？被稍微等于爆掉了。
ကျွန်တော်တို့ရောက်ပြီးတွေ့လို့ရတယ်ပြီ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 
ซ้ำเลยจะต้องจีบมั้งเนาะก็เท่านั้นนั่นๆเลยนี่แหละคิดเสร็จแล้วนะครับคิดเสร็จจริงๆนะครับเพื่อทีวีวางไว้อย่างนะครับ87มาเดี๋ยวรอ10มาโอเคครับเดี๋ยวอ่ะอะมาเทมาเปียมาครับ10มาครับเอาว่าเสร็จแล้วเนาะเออก็เป็นเรื่องเสร็จแล้วเนาะจอมมาจอมดูการชาร์จแล้วมาก็เซเว่นเอฟก็มาก็เอฟเซเว่นเนาะสีจอยเนาะโอ้โหเปลี่ยนดูซาวเวนก็สาดเนี่ยเดี๋ยวจะได้คนนั้นได้ 10 เฮ้ย 3 ไอ้ 7 นะ กันจริงๆเลยเนาะ อ๋อ ป่าวอยู่เปลี่ยนแถวเราจะตุ้ยอ่ะเนาะสาวเปลี่ยนชิงเนาะ787มาเนี่ยဒီဘက်တော့เบยနေရာမှာဥပ္ပုပဲလေးကိုပြန်ထည့်ပြီးတော့ဒီစာဝတ်တိုက်အားနဲ့ပြန်ပြီးတော့ဘွဲကိုချင်းကပ်ကစားမှုပြင်ဆင်နေအောင်ကျွန်တော်တွေ့ရတယ်เนาะဒီပယ်လေးချုပ်တလုံးအောင်ဆက်ပါပြီနော်ဒီတော့အေးအော်ခင်ဗျဒီလူစားလဲမှုကတော့မှန်ကန်ခဲ့ပြီးတော့ပထမဆုံးပယ်လေးဆက်တလုံးဆက်ပေါ့ခင်ဗျာဆက်ပါဘယ်လိုရဲလို့ဘာလို့အေးအော်ခင်ဗျာအေးအော်ပါဟုတ်ပါဘူးဒါယူပါဟုတ်တယ်ကိုယ်ဆိုအဲစင်ကိုကြောင်းသားကစားတယ်နော်ကောင်းတယ်နော်ไอ้ออกเนี่ยจองหน้าเลยไฟเตอร์เนี่ยมาတော့ပညာသားပါရပြင်ပါနေတဲ့ကစားသမားတယောက်ဖြစ်တယ်เนาะဆောက်ကไอ้ออกเนี่ยจองหน้าลุงนี่จองหน้าโปรแกรมจับพวกเราไม่ด้วยอยู่เนาะเพราะว่าคนท่องเจ็ดเนี่ยผมว่าจิบิปิดเนี่ยขึ้นแต่ด้วยมันก็ไอ้ออกเนี่ยเฮ้ยฟังดูนะพี่ว่านี่กูย่าละไดยูซ่าเฟลี่ซาบะดิลุกๆนะมันก็9 8ขึ้นตัวขึ้นนะเฟลี่ဝင်ลาไปไอ้เฉยมาတော့เวยอ่ะเนเน่เลยတော့ไลน์ตาเบ็ดก็โปပြီးတော့ตาๆๆเราတွေ့ရတယ်เนาะเฟลี่ซาบะดิตะแกลุกขึ้นเลยครับเนี่ยนายเอชเนาะဝဇင်ရဲ့လူစားလဲမှုတစ်ခုကတော့အလှည့်ပြောင်းဖြစ်စေရေနော်
စီပြနေနော်ဘယ်ပြန်ဆောင်ရเอ้ยโอ๋ว่ะครับเฮ้ยใจเย็นๆเอ้ยโซโน่ซีดีเนเน่ลิอัญญ์ปัวมาซูเร่ด้วยเราซีโอติชาเปาะปะเนี่ยครับเฮ้ยโอโคเบเน่ซาบดลงคัพปอกเปียนี่เนาะแล้วก็แลไอ้ขึ้นตัวไอ้ครับเฮ้ยเนี่ยมาအဖို့ပဲလေးရဲ့ service တိုက်အားတွေနဲ့လူသားလဲဝင်လာတဲ့အချိန်မှာတော့မှတ်သားရနေပြီနော်ကျတော်ဆင်းအောင်တိုင်တာဆင်းအောင်ဥဆောင်ကစားနေပြီခင်ဗျာအားယူပါဟေးတကယ်ကိုတောင်းရတယ်ကိုအားပါရမီးကိုဆေးအားပါရမီးဟေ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 းမကတော့11 8ဖြစ်သွားပြီခင်ဗျာကျောင်းလောက်ရှာကျောင်းလောက်ရှာကျောင်းလောက်ရှာမကတော့11 8ပါခင်ဗျာဟေးခုပေါ့မင်းနော်ဒါလေးချုပ်ပြရတော့ကျောင်းကျော8ဖြစ်သွားပြီခင်ဗျာဒီစားလဲမှုအပန်းကံတွေလည်းပဲကျွန်တော်ပြောရမယ်ခင်ဗျာပဲလေးဝင်လာပြီးအချိန်မှာတော့အမှတ်တွေတကယ်ตายရနေပြီနော်တိုင်းသာတင်ရတော့လွယ်အိတ်ချွတ်သွားကြဘုန်းတော်တွေဘုန်းတော်ကလွယ်အိတ်ကဘုန်းကြီးပါပဲတော့မှမှာရေဟိုတယ်လေးဖြစ်လို့အစားအစားပုံနဲ့ပြောတယ်ဟိုတယ်လေးဟောရတဲ့ဆိုတော့ဒီလိုမျိုးတွေကိုရတာပေါ့ဒီလိုမျိုးပေါ့ဘယ်ကောင်လဲနော်ဟာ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 ဟ
ก็เดี๋ยวเราได้ต้องเดี๋ยวเราเตี้ยวมาดีมาดีได้ตัวอย่างอะไรนะเอ้ยซีอ่ะสภาพอยู่อ่ะมาเนี่ยนี่มานี่ขึ้นมาแล้วเนี่ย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 เ
ပြန်စားဖို့စီးကြုံမကြုံနည်းနည်းလေးဟိုကျမ္မာကော်မတီနဲ့နှစ်ဖက်အတင်းတာဝန်ရှိသူတွေဆွေးနွေးနေကြတဲ့အတွက်နည်းနည်းလေးဟိုကြံ့ကြံ့များဖြစ်ပါလေ ဒီ ဒုတိယကိမောင်းဒုတိယပွဲပြန်စားမှာခင်ဗျာ ကိုထက်ငယ်ဘယ်တာတင်းရတော့ဟုတ်ဖို့ပဲလေးဝင်လာချိန်မှာတော့ဘွဲကအဆုံးပြဖြစ်သွားတယ်နော်ဝင်လိုက်ခဲ့ဝင်လိုက်ခဲ့ချားတယ်ဝင်လိုက်ခဲ့ဘွဲရတယ်ငါကပဲတွေ့ရတယ်အဲ့ဒါဆိုလည်းကျေးဇူးတင်တယ်ဘာလို့အပြင်မှာပဲမဟုတ်ဘူးပြောပြလားမဟုတ်ဘူးပြောပြလားအကြီးကဘာမှနှာခါလုံးမဟုတ်ဘူး ကောင်းလေးလို့လည်းမဟုတ်သူတို့လည်းနည်းနည်းလေးတော့အချင်းပေါ်ပဲဖြစ်တော့နော်ဒါပေမဲ့အခွဲအတူရောက်ပြန်သွားတယ် ပြန်ပြီးတော့တေချာညှိနှိုင်းရယူပြီနော်ချုပ်ပြီးတော့တကယ်ကောင်းတယ်နော်ဆိုင်ဝင်ဆက်ချတာပြီနော်အဲ့ဒါဖတ်သွားမှာပေါ့တော့မကတော့လက်အော်ပဲနော် มากอดละออกครับเนี่ยเฮ้ยเฮ้ยซ้ายมากอมมงโดโปรเกนตัดขาเนาะมากอดวันละครับเนี่ยเสียตัวตะมัดไหลตายาอ่ะไม่ยาสิได้ครับเนาะมากอดวันละครับเนี่ยเฮ้ยไปตะก็ใหญ่ไว้เนาะ สาวเชยเนี่ยครับเนี่ยลับวันมาเนาะลับวันมาเฮ้ย
ဆိုင်မဲ့ခရိုကောင်းမလို့မပြန်ချတာပြီနော်မကတော့ဝမ်းတက်ပါခင်ဗျာကျွန်ကိုချုပ်ကိုကြောင်းသားဒူးလေးနဲ့ပဲကောင်းဆုံးဖြေတာနော်ဂရုံးလေးထောင်အောင်ကြောင်းသားအပါနဲ့ပဲဖွာပုတ်ချတာခင်ဗျာဒါကတော့လက်ဝမ်းမှာဆာဗေချိန်နေခင်ဗျာဘောပယ်လေးရဲ့ဆာဗေဝေးဝါးအတွက်ဆာဗေပြန်ချိန်နေခင်ဗျာဒီဘက်ကဂျွင်းဆာဗေပြန်ထိုးမယ်နော်ตรงนี้กองเนี่ยทิ้งไว้ถอดได้เนาะไซด์ก็โปรแกรมลงทับมีเนาะแล้วก็รอตู้เล็ดขึ้นครับตู้ลูกก็มาได้เนาะตู้เล็ดป่ะตู้ลูกก็ไปได้เนาะอยู่วะเล่สาบเปลี่ยนชิงนะครับเล็ดตู้ป่ะครับအထမပွဲမှာတော့အုပ်ဖို့ပဲလေးရဲ့ဆာဗစ်ကတော့ပွဲအဖြေဖြစ်သွားတယ်နော်ဘာကတော့တူတက်ပါကျောင်းသားဘရိုကင်နော်ဆိုင်ကကောင်းတိုက်တော့ဘရိုကင်မူရာအတွက်တိုင်တာတင်းအောင်တမတ်တက်ပြီနော်1 2ပါခင်ဗျဆိုင်မှာအဲ့လုံးတော့ကောင်းတယ်နော်တကယ်ပြက်လုံးကန်ချသွားတယ်နော်ဆိုင်မှာပြန်ချိန်တယ်ခင်ဗျကောင်းမလို့လည်းတော့ကျူးသွားပါဗျဟုတ်ကဲ့ဟေးကျောင်းသားတော့နည်းနည်းလေးချင်းစေတာမှာနည်းနည်းအနေနဲ့ကိုရာဇာကြီးဘက်ကိုပဲพอปุ๊กชินเนี่ยปุ๊กเนี่ยเราတွေ့ရတယ်เนาะเบลิซาเวโทรมาครับซาเวสปีปาเนาะโอเคโอเคละทีเลยဆိုပြီးတော့กูทูก็တော့ซาเวเปลี่ยนเชิงหน้าไปครับเปียดอซาเวโทรมาเลยป่ะรงเลยเชิงပြီးတော့ถอดหน้าเนาะဆိုင်ဟာဝင်လေးပဲချိတ်ပြီးတော့ကျန်တာနော်တရတော့သုံးမှတ်လိုင်းတရားနှစ်မှတ်ခင်ဗျာကျွန်ကိုဆက်ချင်းကောင်းနော်ချောင်းသားတော့ကျွန်ကိုဘက်ကိုပေါ်ပြန်ပုတ်ထားတယ်နော်ကောင်းတယ်ဆာဗက်ဒီဘက်ကောင်းခုရတယ်ကောင်းတယ်နော်ဆိုင်ဝကန်ကြီးနေရတယ်နော်ကိုနှစ်ပွဲလုံးတကယ်ကောင်းမလို့ကန်တော့ကျွန်တော်တွေ့နေခင်ဗျဂျွန်ကိုရဲ့ချုပ်ထိုးပဲနဲ့ဖွာပြန်ထိုးရနော်နောက်ကိုထောက်ထိုးပြီးတော့ဂရုံးလေးတိုင်တော့တက်ဆာဆယ်ဘတ်လုံးတက်တော့ဂရုံးလေးကောင်းမှုတော့ကောက်ထားပြန်နော်ဆိုင်ဝဲချိတ်ချင်းနဲ့ပဲပြန်ထားပြန်ပြီနော်တရတော်တော့ကောင်းမှုလုံးပွဲကိုပြန်နဲ့တုတ်ပြန်ပြီးတော့ကစားနေအောင်ကျွန်တော်တွေ့နေရနော်ဘာကတော့ဖိုးမှပါခင်ဗျာ
ပွဲနောက်ဆုံးပွဲစဉ်နေနော်ဒီစေဘောကိုရတာနဲ့လေးရယ်နော်စေဘောမှာတော့ရှင်ထိန်ထောင်ကောင်းပြီမယ်လဲစေဘောမှာနဲ့လိုအပ်ချက်လေးရှိပါတယ်ခင်ဗျကျောင်းသားတော့သူ့ရဲ့ဘက်ကိုပဲဘွားပစ်နေအောင်ကျွန်တော်တွေ့ရတယ်နော်ဟေးဟိုဖို့ပဲလေးစားပစ်ဒီပွဲမှာတိတ်မပေါက်သေးဘူးနော်ပထမပွဲကတော့ပထမပွဲကတော့ဘယ်လေးလူစားဝင်လာပြီးအချိန်မှာပွဲလှည့်ပြောင်းဖြစ်သွားပြီးတော့ပထမပွဲငယ်ရောဘယ
ဒီဒုတိယပွဲမှာတော့ဘယ်လေးရဲ့ဆာဗ်တွေနည်းနည်းလေးတိတ်အလုံးမလုပ်သေးတာကိုကျွန်တော်တွေ့နေရတယ်နော်ရှင်ကတော့ဘွားနဲ့ပဲចောင်းသားနောက်ကိုထောက်ထိုးနေနော်ဟောမနောចောင်းသားចောင်းသားတော့ချင်းဆက်တာနည်းနည်းလေးတွဲချက်နဲ့ရှိနေတယ်ဘူရာဇာဘက်ကိုပဲသူရဲ့ဘွားပုတ်ချင်းတွေအများဆုံးပုတ်ထားတာကိုကျွန်တော်တွေ့နေရတယ်ခင်ဗျဘယ်လေးဆာဗ်တော့ပိုက်ထောက်တယ်နော်ကိုရသားရဲ့ထောင်နဲ့ဆိုင်းဗန်နဲ့အကန်နဲ့တကယ်ကိုချိတ်ဆက်မိရနော်မကောဖိုးပါခဗျာအမေရောပြောရတာဒါလေးကိုပြတာလေးကိုဒီဘက်ကဆုံးချောပါရဲ့ပြီးပါရောကိုရသားလိုက်လာကျောင်းသားအဲ့နေရာဝယ်တော့လုံးချက်ပေါက်ထားတယ်နော်မကတော့1441မှာပဲ draw ကြာနေနော်တစ်ဖက်နဲ့တစ်ဖက်ကတော့ကောင်းတယ်ကွာကွာချင်းကိုကန်လာရမကတော့ဖိုးဝမ်းမနော်ဒီပွဲကိုတည့်တော့နိုင်ရမယ်ဆိုလို့ကျွန်တော်တက်တရမြောက်ပွဲထက်ကြည့်ရမယ်နော်ဘူရသာချစ်စေပါဦးနော်ခေါင်းကြီးဆိုင်းခါလုတ်တယ်မနော်ကဲမီယာရတော့ကမှထပ်တက်တယ်မြို့မဖိုက်1ဖြစ်ပြီခင်ဗျာဟဲ့ကျုံကိုမိပါပြီမြို့ဟဲ့စောင်းရကန်တယ်ရောင်းလို့ကြည့်ရနော်မကတော့စစ်ဝမ်းဖြစ်သွားပြီနော်ဂျုံကိုရဲ့ခြေလေးနဲ့ဆက်လိုက်ခြင်းတကယ်ကြည့်ကောင်းတယ်နော်မကတော့စစ်ဝမ်းခင်ဗျကျောင်းသားရဲ့တက်ချင်းလုံးဝေးပြန်ပြီနော်မကတော့7 1ဖြစ်ပြီခင်ဗျဝေးလက်ပြောင်းနေရတယ်တကယ်နော်တယောက်ပြီးတယောက်နယ်လေးတော့ဒီမှာပွဲမှာတော့တန်တာတင်းရတော့တင်းရတာရတာပြီးတော့ဒီနေ့အခုဒုတိယပွဲမှာတော့တရတော်တင်းရပြန်ပြီးတော့အမတ်တာနဲ့ဥဆောင်တယ်ခင်ဗျတရတော်တင်းရဒီပွဲကိုနိုင်ရရှိသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တက်တက်မြောက်ပွဲကိုဆက်ကြည့်ရှုရမှာဖြစ်ပါတယ်
Puoi piazzare, no? Giungo. Ci piace la sera, ma è sempre tua, come? Oppo belli è sabato, per me non la, non lo so, ci chiamano. Che ho come le sai, ma c'è un lecco tra le mie. Sai, ma. Sai, ma è che anche un crone. Se vuoi la rau, ciao, ma ciao, ma non so da fare. Dai, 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 sai mai canje prone se wa ne sai mai first ball chai no raw thong che chan naw sai mai chait pi kan na no ma ko piang le ma si khmyar 7-2 ba no chao na tu ba du tin mi yo de chao na lo kong lo hai long lo lo 27 khmyar ni yo de ba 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 ဒီလေးစားပြီအနယ်လေးလုံးမလို့တော့နော်အဲ့လိုကောင်းတယ်ကွာဒုံးလေးလည်းကောင်းတော့ဆယ်ရတာပြေတော့ကျန်ကြီးလေးကိုဒုံးလေးကောင်းမလို့ဆယ်ရပြီနော်တော့27ဖြစ်ပြီခင်ဗျာမာ3 7ပါမယ်နော်တိုင်းတိုင်း3မှတ်ဝေးတော့ထရော့ချာနော်အဲရဘူးကလူနိုင်ဝဲကောင်းကြီးရမယ်ဒီကဒီဘောနော်ဒါတော့ဒုတိယပွဲစမှာနော်ပထမပွဲစမှာတော့နိုင်တာနဲ့မဲ့ပါလေနိုင်ရရှိတာနော်နဲ့မဲ့ပါအောင်မျိုးဝေးနော်ဘောက3 7ပါခင်ဗျလေလေးစားပြီးဝေးပြန်တယ်နော်တော့7-3ပါအားရှိပါဒီကိုစားပြီးလဲဝေးသွားပြန်ကြနော်စားပြီးတော့ပြန်လဲကြောက်လုံးဝေးနေကြခင်ဗျတော့3-7ပါအခုပဲလေးစားပြီးတော့ကိုရစာရဲ့ခြေကိုလည်းမှတုံးပြန်ပေါက်ပြီနော်တော့4-7မှာဘယ်လေးစားပြီးပြန်လာမှာကျွန်တော်ကြည့်ရမလို့ဂျွန်ကိုကောင်းနဲ့ခုပြီးတော့ချင်ကိုနဲ့ထောင်ထားပြီနော်ကျွန်တော်ကြံသွားခင်ဗျာလည်နေအတွက်တိုင်းတရာတမတ်ရမှာကျွန်တော်ကြည့်မယ်နော်ကျောင်းတောင်းတဲ့ဖွာပုတ်ချင်းနဲ့ဒီတိုင်းတရာဆင်းအောင်တမတ်တက်ပြီးများမဖိုက်7မှာဘယ်လေးစားပြီးဂျွန်ကိုဖမ်းရမှာတော့ first ball ချိန်သွားခင်ဗျာไอ้คนเยอะไหนตาเตยอะมีอยากอยากอยู่ได้ครับเนี่ยเสร็จแล้วครับโอ้โหเบลเนี่ยซาวิดิก็ดีกว่าวายดาร์มาสมันน่ะป่องเนี่ยเราတွေ့อ่ะเนาะเสร็จแล้วครับ
Show me con number, no? ဒီကတော့ဒီကတော့ဒါကတော့ဒီလေးစာပြည်တော်ကိုပြေးထားပြီးတော့ပြေးတော်ပြန်တယ်။ဘာကတော့ဆစ်ဆဲမှာခေါ့။မကတော့ဆစ်ဆဲမှာခေါ့။ဒီကတော့ဒီလေးစာပြည်တော်ကိုပြေးထားပြီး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 တော့ဒီလေးစာပြည
ये जाए ठंडी वाव में ले सही है फ्रू कैंडी ने काम उसको सोंग तब भी रहे ना चौंध से जे चौंध से हमारा मम्मी ये जो सावे बियां चेने क्या แต่ถ้าเตะออกดีไปออกนายยาชิดอ่ะเนาะสมิไฟเนี่ยเตะออกต่อมาทีเดียวเตะออกออกเปลี่ยนไหนนะมาตัดเตะออกไปออกเปลี่ยนกระซ่ามาเนาะสายไฟแกนเจนเนี่ยแหละเฉิงจาเนี่ยจ่าวเอาเนาะโอเคแกนไหนเนาะมาเนาะจ่าวเนี่ยจะต้องไปตัวที่โดดเด่นสักหน่อยจ่าวนะจ่วงจ่วงลงเลือดเต็มเนาะ สแกมบอลไปตะคาเลยพัวปิดได้ด้วยเดี๋ยวก็โปรแกรมตัดเฉยไม่เอาไว้เนี่ยซาเวเปลี่ยนเฉยเนี่ยครับเนี่ยมันก็16เซเว่นมาก้องนี่สปีดปาไปแล้วก้องไปมาเลยไปถอดไปแล้ววีวาด้วยซาเวเปลี่ยนเฉยเนี่ยครับเนี่ยไหนตาเตะเอาปฐมมาแล้วตัวปกติด้วยเผยกระโดดเลยจ้องดาวเนี่ยปั๊วถอดลาไปแล้วเนี่ยเลยเตะโดดเตะเนี่ยไม่เลยไปดูช่วงกันเนี่ยเฉยมา อุปบุเลียวเทียวซาเวตัยอันเนี่ยกระซ่าไล่ได้นิสเนี่ยก็ที่เกิดลูกพี่ตัวเราจะโน้ตุยานะปัจจุบันเปลี่ยนเงี้ยแล้วอุปบุเลียซาเวชกซาเวตัยเนี่ยเว้ยอันนั้นอยู่ด้านไหนอยู่ดีเปลี่ยนมาเลยมากกว่าหมู่อุปบุเลียชกเนี่ยเว้ยเจียมอยู่สี่ดาวจะโน้ตุยานะที่ว่าก็ใช้เวลาที่มาเปลี่ยนมาจานมาเดียวเนาะที่เกิดกว่าจะเนี่ยข้าวจะเนี่ยกว่าเนี่ยเป็นมาเลยก้อนมันต้องเพี้ยนกันนะเว้ยพี่ว่าตู้เตียงเลย แกมวยมาเซ็ตชินี่เอาตัวสั้นๆหน่อยเนาะเดี๋ยวตัวซาเวตัยอันนี้จะเอาเราจะไปยานเนาะใช่ไหมโปรเกนจะเป็นแบบนี้จะเอาได้ปัวเนี่ยทีวีเซนมาจะซาเวตยันเชยเนี่ยครับเนี่ยก้อนนี้ซาเวก็จะเอาได้โปรเกนเนี่ยทีวีวีวาร์จะมันก็เซเว่นเซบ้า อุยอาซาชิโกเนมาเว้ยมีบมาเลยชอบตัวเนาะเซเซเลมาครับเนี่ยอืมไล่ไปยาซาเลมาครับเนี่ยเฮ้ยมาไอ้ตัวเนี่ยมาไหนทุนเนี่ยมีเปล่าเช็คไม่จีบอ่ะยับไปเลยขึ้นมาเลยขึ้นมาเลยเว้ยไปทางกันเลยเซเลมาเลยยังโก้ซาเบะเลโดซาเบะเฮ้ย ก็สายมาแล้วโรงเรียนมาทองที่น้องพี่ได้กูเนาะโอเคอีกบ่ยาอยู่บ่ยาอยู่บ่เฮ้ยชาวกันบอกก้าวเนี่ยดีกว่าเลยสายมันตัวเบลล์ลงกันเยอะเลยเสร็จไอ้บ้าคุยอะไรเนี่ยเลยเสร็จบ่ได้เนี่ยเลยหัวคิดตัวเราไม่ก็เสร็จไอ้ขึ้นมา เอ้ยอ่ากว่าพี่แต่จะมาทักทักพี่เนาะเซเว่นเอ้ยแบบเนี้ยเซเว่นเอ้ยบ้างดูชิ้นก้อนเนาะสายหัวตัวเนาะพี่เราจะเข้าหน้าเล่นเล่นตัวไว้ด้วยทำไมตัวพี่เนาะ Oppo Belli, Sabiga, Tabido,
ောက်ပြန်ပြီနော်မော်လေးတို့စားပြတယ်ပြင်းတယ်တို့ချုပ်ချင်းလုံးပါအဲ့ဒါကတော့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 ဝင်နိုင်လို့လေအေးဒီဘက်ရရတာအော်ဒီစားပဲပိုက်ချောင်းကြောင်းနေလေအဲ့ဒီလေဘူးပါလေရပ်မှာပေါ်တာဒီစားပဲနိုင်ပါဒါဖွင့်ပေါင်းရလေဘောဆက်ကြမ်းမှာမနိုင်လိုင်းပါရစားပြ98ဆိုင်ယူပါကောင်းတယ်နော်အေးနိုင်ပါအေးဆက်လိုက်ပါဗျာဆိုဆိုတဲ့ဒီဆိုရုပ်ပြပြီးတဲ့ဆက်လေးဆရာရယ်ဆိုတော့ပညာတတ်ဘာလို့ဘယ်လိုဂျင်ကိုဆက်ထိုးတာနော်ကြောင်းသားကောင်းတယ်ကွာ98ပါ98ပါနော်လိုင်းတရားဆိုတော့ဒီနေ့ဒါကတော့နောက်ဆုံးပွဲစဉ်ဖြစ်တယ်နော်မြစ်လေပိုင်းရဲ့နောက်ဆုံးပွဲစဉ်ဖြစ်တယ်ဒီပွဲစဉ်ကတက်သွားတဲ့အတင်းကတော့ကျွန်တော်တို့ဘေဘေတင်းပို့လာခစ်ကြောင်းသားနဲ့နော်ဆိုတော့ဒီတင်းနဲ့ကနိုင်တဲ့အတင်းကတော့ကျွန်တော်တို့ခစ်ကြောင်းသားနဲ့တွေ့ရမှာဖြစ်တယ်နော်ဆိုတော့ခစ်ကြောင်းသားကတော့ပြီးခဲ့တဲ့မနေ့ပိုင်းမှာကစားသွားတာပေါ့နော်နှစ်ပွဲဆက်နိုင်သွားတော့နိုင်မလဲနည်းနည်းတော့အနှဲငယ်ဟိုပေါ့နော်လိုအပ်ချက်တွေတော့ရှိတယ်နော်ဘာလို့ဒီခစ်ကြောင်းသားမှာခွေးပူကနည်းနည်းဟိုကျွန်တော်ဟိုရော့နေတာတွေ့တယ်နော်အဲ့ကဘာအာကြီးတို့ဒီတူတာတော့လိုက်ပြီးတော့ခစ်ကစားနေရတဲ့အမျိုးပေါ့နော်ဆိုတော့တကယ်လို့ဒါကျွန်တော်တို့ဒီဘက်ကလှိုင်တန်းရနဲ့တွေ့မယ်ဆိုတော့ခစ်ကြောင်းသားလည်းမလွယ်တဲ့အနေအထားမျိုးမှာရှိတယ်နော်အဲ့တော့လှိုင်တန်းရမှာကိုကျွန်တော်ကြောင်းသားကကျွန်တော်နောက်ပိုင်းပြန်ဒီနေ့ဆော့ပိုင်းမှာနော်ဒါသူရဲ့ပွဲစဉ်တွေဖြစ်တယ်နော်ပထမဆုံးပြန်ကစားလာတာဖြစ်တယ်ပေါ့ဒီသူရဲ့ခြေစွမ်းနေရလဲဒါကျွန်တော်တို့အရင်နှစ်ကတိုင်းမယ်နော်ဟိုခြေကတော့ကျွန်တော်တို့ဟိုမရှိနော်ခြေပြန်ပေါ်ထားပြီးတော့မှအကောင်းဆုံးကစားနေပြန်နော်ကဲပိုက်ပူးသွားတယ်နော်ရွှေရုပ်လေးတဲ့ကိုတဲ့ကျွန်တော်လာကြည့်တယ်နော်တဲ့ဟုတ်ကဲ့ပါနော်ကိုဟောလာကွင်းထဲမှာကွင်းထဲကြည့်တာလားနမွေဒီလိုင်းပေါ်ကကြည့်တာလားမသိနော်ဆယ်မရောက်တော့ကျေးဇူးတင်ပါတယ်နော်39ကွင်းကိုလာရောက်အားပေးကြတဲ့အပိတ်တအားလုံးကိုနော်ကျွန်တော်ကိုစားကျေးဇူးတင်စကားပြောချင်ပါတယ်အဲ့တော့ဒီကနေ့ကျတော့ပူလာနေတာကနေ့နေ့တည်းကပြေးနေတာဆိုတော့ကျွန်တော်ဒီဘက်မှာစာရုံးကတော့အကောင်းဆုံးကြိုးစားထားတယ်နော်ဒီဘက်ကဂျွန်ကိုနဲ့ကုစရာတော့အနည်းငယ်ဒီကစားဟန်လေးနည်းငယ်ကြံ့နေတာတွေ့ရတယ်နော်ဆိုတော့ဒီခါမှာစာရုံးရဲ့ဒီခရိုတွေကဒီဘလို့ဟိုအကောင်းဆုံးတော့ခံနိုင်ပြီပဲတခါတခါမှာចောင်းသားရဲ့ blocking တွေကမိတဲ့ခါတော့ကျွန်တော်တို့ဒီတော့အနေနဲ့တော့ဒီကစားပွဲချက်နေတဲ့အနေအထားမျိုးပေါ့နော်ဆိုတော့ကျွန်တော်တို့ဘယ်လိုဖြေရှာမလဲပေါ့နော်ဆိုတော့ဒါလည်း၃ပွဲမြောက်ဖြစ်သွားပြီဆိုတော့အဲ၃ပွဲမြောက်၂ပွဲရှိနေတယ်နော်၂ပွဲပေါ့နော်၂ပွဲဒုတိယပွဲဖြစ်တယ်ပေါ့နော်ဆိုတော့ပထမတစ်ပွဲမှာလည်းရှုံးထားတယ်ဆိုတော့ pressure တော့ဒါသူတို့အနေနဲ့များတော့ခံစားနေရတော့ဟောဟိုဘက်ကဘယ်လိုထုံးပေါ့နော်ကောင်းတယ်နော်ကျွန်တော်တို့အုပ်ဖို့ရပါနော်ဒီကလေးကကောင်းတယ်နော်အုပ်ဖို့ပဲလေနော်ဘုရားက16နှစ်ပဲရှိပါသေးတယ်နော်ဝနနဲ့သူဒီဝနပြောဘူးတယ်ဗောနော်ကျွန်တော်တို့သူတို့ရဲ့ตาတယောက်နေတယ်ဗောနော်အဲ့လိုမျိုးဟိုဟာဖြစ်တယ်ဝနပြောဘူးတယ်ဗောနော်ကျွန်တော်တို့တော့ကောင်းတယ်နော်ကျွန်တော်ကိုချုပ်ကောင်းပါတော့ကျောင်းသားရက်ခိုင်ပါရတယ်နော်လိုက်ဖြစ်သွားကြမယ်ဆိုတော့ဂျင်ကိုကလည်းပြောမယ်ဆိုသူရဲ့ညာဘက်ဒူးကလာနေတယ်နော်ကျွန်တော်လည်းမနေ့ကစကားပြောတဲ့ခါမှဆိုတော်တော်လေးဒူးရောင်နေသေးတယ်ဗျနော်ကစားပြီးမှပဲဟိုပြန်ပြီးတော့သက်သာတယ်ဆိုတဲ့ပုံစံမျိုးပြောတော့ဆိုတော့ကစားသမားတွေကတော့ကစားသမားတွေအနေထားတွေကတော့ဒဏ်ရာပြဿနာတွေနဲ့ကြုံတွေ့နေရတာနော်ဆိုတော့တန်ပွဲတွေနီးတဲ့ခါမှကောင်းတယ်ဗျာကျောင်းသားနော်အတားရပဲဆ
จองตาป้องเลยเนาะจองเลยเนาะป้องว่าเนาะอะเซมเนี่ยบล็อกกิ้งแจ๊ดเนี่ยมาเนาะตู้ฉลอกก็ไปออกตู้ถี่ตัวได้ตัวจอกเราใส่ตายาก็ซาไปทัวร์มาเนาะเจเบลี่ทัวร์มาเนาะดีโลป่วยมิ้วมาอัตตะ 我也一把呀。老宋不会批评没来，那不一定干了。龙华啊，就那种啊，比如我们也多呢。库钱的，要几年多没得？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 啊，就那种啊，比如我们也多呢。库钱的，要几年多
lay so I know page can sum your abilo yano. TikTok Malik and Tim Bin, no? Do not interview me as you are. Okay. The door is Sabeta, no? They got a camera. So, Puma Bailey. Okay, such a little Bailey, I bet you know, find that they are semi final. Called Ramblas or General Sangiano. Okay, I do, no? Jung Gone, no? So, ဒီနေ့ဘယ်လိုညနေပိုင်းပွဲစဉ်တွေဖြစ်တယ်ဘောနော်ကျွန်တော်တိုင်ဂါကလပ်နဲ့ကျွန်တော်တို့စင်ဖြူတော့တင်းပါဆိုလဲဒီတိုင်ဂါကလပ်ကတတားကြီးတော့ဟာဟိုလာလို့တော့နော်ဒီဆီမီဖိုင်နယ်တက်တော့နော်သူတို့ကဒွင်းမယ်တော့တင်းနဲ့ခိုက်ရမှာနော်ဒွင်းမယ်နော်တတားကြီးတော့နဲ့ဒွင်းမယ်နော်ဘောနော်တိုင်ဂါကလပ်နဲ့ဒွင်းမယ်နော်တွေ့မယ်နော်ဒွင်းမယ်နော်မှာကျွန်တော်တို့ ဟိုအားတို့ဗင်လာတွေနှုတ်ကိုချိတ်တို့၆ပေါက်တို့ပါဝင်ကစားပြီးတော့ဒီဘက်ကျွန်တော်တို့မိသားစုဂျုံကိုအတိုက်ကကလပ်မှာဆိုတော့ကောင်းတယ်နော်ဆိုင်းဟာနိုင်ဆွဲတိုက်ကကလပ်မှာဆိုကျွန်တော်တို့ဟိုဟာတတားကြီးပြီးတော့ကရင်မရဲ့နောက်ပြီးတော့ဒီဟိုကိုဒူးလေးတို့ပါဝင်ကစားတယ်နော်ဆိုတော့ဆီမီဖိုင်နယ်မှာအဲကျွန်တော်ဒွင်းမယ်နော်နဲ့ဒီတတားကြီးတို့ကမနေ့ဖြန်မှာကစားဖို့ရှိတယ်နော်ဆိုတ
ကျွန်တော်ကတော့ဒီစက်ပေးမယ်เนาะတတိယဒီလိုမျိုးဖိုက်ဖိုက်ပေါ်ရင်းမှာဆိုတကယ်ကိုပြည့်တဲ့ကစားသမားတယောက်ဖြစ်တယ်เนาะဆိုတော့သူ့ကြောင်းလဲဆေးဝင်စားဖို့ကောင်းတယ်เนาะသူသူဘသူအားကြလဲပေါ့เนาะသူအားကြတဲ့ကစားသမားတွေဘသူရှိလဲဆိုတော့ကျွန်တော်သိခွင့်ရမှာเนาะမိပြတော့နော်ဂျင်ကိုဝင်သွားတယ်เนาะတူကတူကနေပါ ကောင်းပါတယ်ဆိုင်ရဲအကြမ်းကျွတ်ဖြစ်ပါတော့ဆနစ်ဆိုင်ရဲစတမဆနစ်ပါနော်ဒါတော့အစ်ရတယ်ကျွန်တော်ဒုက္ခပေးရတယ်နော်တကယ်ချုပ်ပြရတော့လက်လို့တယ်ဆိုင်ရဲဟန်ကပဲကျွန်တော်တို့တော်တော်သေးစနစ်ဖိုင်နဲ့ခေါ်ဆောင်သွားလားလိုင်းသားအတင်းကចောင်းသားဘယ်လေးဂရုံးလေးတော့ပဲခေါ်ဆောင်သွားမလဲဆိုကြည့်ရမယ်နော်ဆိုင်ရဲချုပ်ထူးတော့နော်ခဏနဲ့ចောင်းသားဖေးတယ်ကျွန်ကိုမိသားနော်
ဆက်နံပါတ်ဆက်နံပါတ်ပြန်သွားရင်နော်ဒီကိုလည်းတိုင်ရရတော့နော်ဒီလိုချင်းနေဆိုးတယ်နော်ဒီကိုလည်းမရှိဘူးဆိုလည်းမယ်လူလည်းမရှိဘူးဆိုဇာသမားတွေကအတိအတိုင်းပဲကျွန်တော်တို့ဝဲမြေမနေနိုင်ရောစိုင်းနံကြားရင်ကကျင်နေဆိုတဲ့အတိုင်းပဲနော်ဝဲမြေကိုခတ်ချင်နေတာကျွန်တော်တို့လည်းတိုင်ရရှိတော့နော်တို့မနာဟုခုချိန်ကြီးကိုခတ်နေနော်ဟိုအရောက်ရိုက်အောင်မယ် ကျွန်တော်ပြောရမှာဇာသမားတွေတော်တော်လေးကိုနော်ဒဏ်ရာရတယ်ဒဏ်ရာအဟောင်းနေအစ်စ်ပေးဒဏ်ရာတွေနဲ့ပဲကျွန်တော်တို့အဖိုက်နှိုက်ကိုရှင်းပြနေနော်ဒဏ်ရာတွေနဲ့ပဲကျွန်တော်တို့အောင်မြင်မှုရယူနိုင်မလားကြည့်ရမှာနော် ကတားပြီကျောင်းသားကျောင်းသားမောင်းနေပြကျောင်းသားနော်တာရပဲဆိုင်းနေဘလော့ကင်းဘောနေချထားတာနော်ဒီလိုကျောင်းသားပါဟုတ်တယ်ဘီကျောင်းသားဒီလိုကျောင်းသားပါတယ်ဆိုင်းနေဘောနေဆိုကျင်ကောတော့ဒဏ်ရာရနေတယ်ထားပဲနော်ကောင်းပါကွာနော်ကျွန်တော်တို့အခုဘယ်လေးပါနော်တဆချောင်းလေးပဲရှိပါသေးတယ်ဟောဒီလိုပွဲကြီးနေမှာနော်တကယ်ဟို ကျွန်တော်တို့ရဲ့တွေ့ကြုံเนาะတကယ်ဟိုသူအသက်အရွယ်နဲ့မမြအောင်เนาะအကောင်းဆုံးသူကစားနိုင်တယ်เนาะဟုတ်တွေ့တော့သူရဲ့ငယ်ရွယ်ပဲမဲ့လဲသူရဲ့စကေးကတကယ်ဟိုကျွန်တော်ပြည့်ရေခေါင်းเนาะတောင်းနေပြအောင်ကျောင်းသားဟိုဟုတ်ပါဟုတ်ပါဗျာဆက်ရအောင်เนาะဟိုတွေ့ဟုတ်ပါเนาะစနမတ်ဆက်သုံးမှတ်ပါเนาะဟိုဖန်ဆိုင်ရနေပြီးတော့ကျွန်တော်တို့တမှတ်နေတော့ဥဆောင်ထားတယ်เนาะ ကျောင်းသားအာနားလည်မှုအာဂျူကိုတားလေးပဲကဲဝေးသွားပါတယ်ဗျာတော့ဆက်ရအောင်အကုန်လုံးစူးစမ်းခဲ့ပြီမယ်เนาะအရာမထင်ခဲ့ဟုတ်ခင်ဗျာဟုတ်ပါဘူးဒီနေ့တော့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 ဒီနေ
ဖြစ်နေပြီเนาะ ဟုတ်ပါဗျာ ဇာသမားတွေလည်းတစ်ခါကြာရင်ကျွန်တော်တို့ကန့်လို့ရပေါ့เนาะကန်ညံဝရိယရှိဝင်မယ်လေတစ်ခါလို့မှကျွန်တော်တို့ကန်ကမဖြစ်မနေလို့ရနော်ကဲចောင်းသားဘယ်လေးចောင်းသားចောင်းသားရဲ့ဟွာကကျွန်တော်ကိုယ်ဇေယရဲ့ခြေောက်မှာเนาะဒီလိုကိုယ်ဇေယခြေောက်လုံးမှာရှံထွက်သွားတဲ့အတွက်အခုကျွန်တော်ထိုင်တာယာကပြန်ပြီးတော့မှစားပစ်ထိုးမှာเนาะဘယ်လေး โอเคဖြုတ်ထားတယ်เนาะကဲចောင်းသားဒါလေးပဲသုံးတက်မလားပွိုင်းယူမလားကောင်းတယ်ဗျာကဲလိုက်တရားတွက်တော့เนาะကျွန်တော်တို့ဆီမီဖိုင်နယ်တက်ဖို့အတွက်မျှော်လင့်ချက်ကတော့အရောင်လင်းလာပြီเนาะဆိုတော့ဘယ်လေးရဲ့စားပစ်တွေနဲ့ကျွန်တော်ပွဲသိမ်းမလားเนาะဆီမီဖိုင်နယ်ရောက်သွားမလားကျွန်တော်စောင့်ကြည့်ရမှာเนาะကဲကျွန်တော်အနေနဲ့စူးစမ်းထားဖို့လိုတယ်เนาะပါဗျာမျိုးဂျင်ကိုโอเค ไอ้หัวเอ้ยเอ้ยสิโอ้ยป่วยเนาะเราไล่ซาบักก็จูซาพี่เสร็จท้าไปเลยเนาะเราจะลงอ่ะควีนเปลี่ยนถั่วตัวเราก็จะเตะต้อนี่ก็ซาไปเปลี่ยนพูมเนาะโกรเล่จ้องตาโอ้ยป่วยเนาะโอเคป่วยถ้วยป่ะเนาะก็สนลงมั้ยเนาะ ဆိုတော့ဒီကွာတာပွဲနေမှာဆိုတော့ချိလို့ရန်ကောင်းတော့ဘာလို့ဟိုချိတူလာတဲ့အတွက်ကြောင့်ဒီပွာဘောတော့ကစားချိတဲ့ပြိတ္တတွေအတွက်လုံးဝဘောတော့ကျွန်တော်ရက်တာပြည့်စုံခံစားတော့ကောင်းတော့နော်ဝဲပွဲနော်ကဲတန်ကိုထူကတော့နိုးလို့អော်ထားနော်နိုးရပါလေအင်္ဂလိပ်လိုတဇင်တို့လားနိုးကတဇင်တို့တွေ့နော်ကိုထူကတော့ဟမ်အခုခွေးပါနော် ကခွေးပါနော်ကျွန်တော်တို့ဟီရီအော်တိုမက်တရားမရှိပဲနဲ့ရှောက်ပြောနေအခုခွေးပေါ့လေကွာဂျူကိုမိတာနော်ကဲဆိုင်ဟန်ပေါ့ပါတယ်နော်ဟုတ်ပါနော်ဟုတ်ပါနော်ကဲမှတ်ကတော့နော်ပွိုင်းကတော့ကျွန်တော်နတ်ကြီးရယ်ဆိုတဲ့အတိုင်းပဲနော်ဘယ်လိုခုခုတော့တက်တော့တော့ရှော့မပေးထားနော်ဆိုတော့ဟုတ်ပါနော်ကဲဂျူးစားပြီးထိုးမနော်ကျွန်တော်ကြည့်အောင်ဂျူးနာနေပေးမယ်လဲနော်တကယ်ကိုကျွန်တော်တို့စူးစားပြီးတော့
ထားတယ်နော်ခုနမြေတော့မြေထားနော်ကဲပွိုင်း
ဒီဘွဲမှာကျွန်တော်ဂျွန်ကိုเนาะကျွန်တော်တို့အတိမှတ်ပြရမှာเนาะဒုနာနေတဲ့ဈားတဲ့ဟိုကเนาะဥပကចောင်းသားရဲ့ပုံချင်းသူ ကျောင်းသားကဲဂျင်ကိုနော်ဂျင်ကိုဟုတ်ကျွဲပါဗျာဆယ်လိုက်ပြီမဲ့လေနော်ကျွန်တော်ဒူးကိုထိပြီးတော့ကွင်းပြင်ထွက်သွားတဲ့အတွက်ကျွန်တော်တို့ဖိုင်တာရဆပစ်ထိုးရမှာနော်ဟုတ်ကျွဲပါကဲဆက်ချောင်းနှစ်သားလေးဘယ်လေးထိုးမလို့တက်ငယ်ငယ်နဲ့ကျွန်တော်တို့ဒီပွဲတွေ့ကြုံတော့အကောင်းဆုံးသူရင်ဆိုင်နေရာတွေ့ရတယ်နော်ကျောင်းသားအနာမရှိနော်ဒါယူပါတော့ကဲဂျင်ကိုနော်ဂျင်ကိုဟုတ်ကျွဲ
12 ma 13 ma ba eh จ้องตาฮะกระดงเลยจ้องตาแกมี no ไปเนาะสะต้มมาดูขึ้นไปเนาะสรุปตะเกลือซะเตียตอซีมิไฟเนี่ยตัดตัวมั้ยสรุปเนาะจุงโกอ่ะมินดาเว้ยเนาะมินดาแหละจุงโกบาเว้ยเนาะสรุปขึ้นตัวมาเนาะมินดาจุงโกขึ้นตัวมาเนาะโอเคดูได้หาเนี่ยจุงโกชุบโทไปเนาะโอเคจ้องตาลันเนาะได้มั้ยล่ะยะเนี่ยแกมีได้เอ้ยโอเคครับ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 
ကျွန်တော်ရဲ့ဒီဘက်ဆက်ပဲပြန်ကြည့်မယ်နော်ကျွန်တော်ကျွန်တော် ပွိုင်းပါနော်ဆိုတော့တက်တော့တက်ပြန်ဆက်ပြန်ဝါဘောနော်လှိုင်းတာတက်ဆက်ပြန်ထိုးရမှာနော်ဟုတ်ပွိုင်းနော်ပဲလေနော်ဇီယာကုဇီယာအာဝေးပါနော်ဝေးတော့ပါတယ်ပွိုင်းအော်ပြန်ဖြစ်သွားရင်နော်ဝေးပါကျွန်တော်ဒီလိုအရေးကြီးအလုံးတွေရောက်ပြီနော်အရေးကြီးတဲ့အချိန်ရောက်ပြီဆိုတော့ကျွန်တော်ပေါ့ဆက်လို့မရအောင်နော်ဒါပေါ့ဆက်ရင်တော့ကျွန်တော်ပေးဆက်ရလိမ့်မယ်ဆိုတော့ဒါပေးဆက်ရတော့တကယ်ကိ
ဒီဆုံးသွားပြီเนาะနိုင်တိုင်းကနှစ်ဘွဲ့ပြည့်နဲ့နိုင်ပြီးတော့ semi final တက်ရောက်သွားပြီเนาะကျွန်တော်တို့တိကျတော့တင်ရတော့ဖတ်